မင်္ဂလာပါပရိသတ်တို့ရေဒီနေ့ကျမတို့တင်ဆက်ပေးချင်တာကတော့လွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကဒေါ်ရွာလေးတရွာမှာတကယ်ဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်မှန်တရေဇလန်းတစ်ပုဒ်ပဲဖြစ်ပါတယ်ဒီဇလန်းကတော့ကျမရဲ့ဦးလေးတယောက်ကိုယ်တိုင်ကြုံခဲ့ရတာပါခက်မောင်မောင်နေရာလေးမှာနှစ်ချက်လေးတက်ပြီးနားထောင်ကြည့်ကြရအောင်ရှင့်အဲ့ဒီတုန်းကဦးလေးကကုန်သေးတယောက်ပေါ်နယ်တွေကိုလှည့်ပြီးပစ္စည်းသွင်းရတာတနေ့တော့မြို့ကိုပြန်လမ်းမှာကားကပြည့်ရောလန်းကလည်းဒေါ်လန်မိုးကလည်းချုပ်တော့မယ်ဖုံးတွေပါတွေလည်းမရှိသေးတဲ့ခေတ်ဆိုတော့ဦးလေးလဲကားထဲမှာအိတ်ဖို့ကြောက်တာနဲ့အနီးနားကရွာတရွာကိုရှာပြီးလမ်းလျှောက်လာခဲ့တယ်။ရှောက်ရင်းနဲ့တောအုပ်ကြီးရဲ့အစုံမှာအိမ်ဟိုကြီးတစ်လုံးကိုတွေးလိုက်ရတယ်။အိမ်ကနှစ်ထပ်အိမ်ကြီးပြပြင်ထောင်အိမ်ကြီးပေါ့ပဝန်းကျင်ကအရန်တိတ်ဆိတ်နေတာပဲကျင်းငတ်တန်တော့မကြားရဘူး။ဦးလေးလဲအိမ်ရှိရောက်တော့အိမ်ရှင်တို့ညာအိတ်ခွင့်လေးပေးပါဦးလို့အော်ခေါ်လိုက်တယ်ခဏနေတော့အပေါ်ထက်ကနေအသက်80ကျော်လောက်ရှိတဲ့အဖွားကိုတယောက်ဆင်းလာတယ်။အဖွားကစကားလဲတိတ်မပြောဘူးမျက်နှာကဖြူဖြောနေတာပဲဝင်ခဲ့လေ။အပေါ်ထက်မှာအိတ်ခမ်းလို့ရှိတယ်လို့ပဲပြောပြီးသူ့အခန်းထဲသူပြန်ဝင်သွားတယ်။ဦးလေးလဲဗိုက်စာရာနဲ့ပါလာတဲ့ထမင်းထုပ်လေးစားပြီးအပေါ်ထက်ကအခန်းထဲမှာအိတ်ဖို့ပြင်လိုက်တယ်။ဒါပေမဲ့အဲ့ဒီအခန်းထဲရောက်ကြတဲ့ကစိတ်ခနဲ့ချမ်းနေတာတခုခုကစောင့်ကြည့်နေတယ်လို့မျိုးခံစားနေရတယ်ရှင်။ည10နာရီလောက်ရှိပြီးဦးလေးအိပ်ပျော်ခါနီးမှာပဲအတန်တစ်ခုကြားလိုက်ရတယ်ပုတ်ခတ်လွဲတဲ့အတန်ပြဦးလေးလဲလက်နိုးသွားပြီးနားဆွင့်ကြည့်မိတဲ့အတန်ကဘေးကန်းကလာတာပြီးတော့တချင်းကြီးတန်လေးကြားရတယ်သားလေးရေအိတ်တော်ကွယ်မေချောလို့တိတ်ပါမယ်အတန်ကအရန်အေးစိမ့်ပြီးကြောချမ်းစရာကြီးပြဦးလေးလဲကြောက်နေပဲပေါက်လေးကနေချောင်းကြည့်လိုက်မြင်လိုက်ရတာကအိမ်ရှင်ဖွားကြီးမဟုတ်ဘူးရှင်စံပင်ဖားလျားနဲ့မိန်းမပြိုတယောက်သူကပကတ်ကိုလွဲနေတာဒါပေမဲ့ပကတ်ထဲမှာကလေးမရှိဘူးဗျာအဲ့ဒီအစားသွေးတွေဆူရွှဲနေတဲ့အဝတ်ထုတ်ကြီးတစ်ထုပ်ပဲရှိတာရုတ်တရက်အဲ့ဒီမိန်းမကလှည့်ကြည့်လိုက်တော့သူ့မျက်နှာမှာမျက်လုံးတွေမရှိဘူးဗျာဟောင်းလောင်းပေါက်ကြီးတွေသူကဦးလေးရှိရဲ့ဘက်ကိုလက်ညှိုးထိုးပြီးနေငါသားကိုလာခိုးတာလားဆိုပြီးစူးစူးဝါးဝါးကြီးអော်လိုက်တာဦးလေးလည်းမတွေးရတော့ဘူးအထုပ်ဆွဲပြီးအိမ်ပေါ်ကနေတိုင်းခနဲ့ပြေးစင်းတော့တာပဲနောက်ကနေအဲ့ဒီမိန်းမကခြေတံကြားရပဲလွင့်ပြီးလိုက်လာတယ်လို့မျိုးအိမ်အောက်ရောက်တော့အိမ်ရှင်ဖွားကြီးကအိမ်ရှိမှထိုင်နေတာသူကပြုံးပြီးပြောတယ်ငါသမီးကအဲ့ဒီဆိုရင်အရန်ချစ်တာမပြန်ပါနဲ့ဦးလားတဲ့ဦးလေးလဲအနောက်ကိုတောင်မလှည့်ကြည့်ပဲဒေါ်လန်အတိုင်းပြေးလိုက်တာလမ်းမကြီးပေါ်ရောက်တဲ့အထိပဲမနှက်ကြမှရွာသားတွေနဲ့ပြန်လာကြည့်တော့အဲ့ဒီအိမ်ကြီးကလွန်ခဲ့တဲ့10နှစ်ကတည်းကမီးလောင်ပြီးလူကုန်သေးထားတဲ့အိမ်ပြက်ကြီးဖြစ်နေတာဗျာဒါကတော့ဦးလေးကြုံခဲ့ရတဲ့ဖြစ်ရဆိုးကြီးပါပဲအဲ့ဒီနောက်ပိုင်းဦးလေးဟာညဘက်ဆိုရင်ဘယ်တော့မှခီးမသွားတော့ဘူးလို့ဆိုပါတယ်ပရိသတ်တို့ရောဒီလိုမျိုးထူးဆန်းတာတွေကြုံဘူးကြလားကောမန့်မှာရေးပေးခဲ့ကြပါဦးနောက်ထပ်ကြောက်စရာကောင်းတဲ့ဇလန်းတွေကိုနားဆင်ဖို့ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့မမေ့နဲ့ဦးနော်အားလုံးပဲဘေးကင်းကြပါစေ